ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်နံပါတ်က KBC စစ်ဆောင်စခန်းရှိစပေးဆောင်ဗီဒူတွေတောက်တုံးရဲ့အခက်အခဲရှိနေတဲ့နံပါတ်ကနယ်မြေ၄ရပ်ကွက်ထဲပြောင်းရွှေ့နေထိုင်ရမှာဖြစ်တဲ့အတွက်စပေးဆောင်တွေကစိုးရိမ်နေကြပါတယ်ဒီအကြောင်းကိုအကိုက်ကတင်ဆက်ပေးထားပါတယ်အခုစစ်ဆောင်တွေပြောင်းရွှေ့နေထိုင်ရမယ့်နေရာကနိစင်ရေပြဒနာအခက်အခဲရှိနေတဲ့နေရာဖြစ်ပြီးလက်ရှိမှာစစ်ဆောင်မိသားစု၈စုလောက်ပြောင်းရွှေ့ထားပြီးဖြစ်ရာသူတို့တွေလည်းရေအခက်အခဲပြဒနာနဲ့ရင်ဆိုင်နေရတယ်လို့စစ်ဆောင်စခန်းအတွင်းရှိအမျိုးသမီးကြီးတယောက်ကပြောပါတယ်တောက်တုံးရေကတကယ်ကိုအခက်ခဲဖြစ်နေပါတယ်။ဒီအခက်ခဲပြဿနာကအခုကျမတို့အိမ်ထောင်စုနည်းနည်းလေးပဲဆိုရင်တောင်မှရေကိုလုတုံးနေရတယ်။မနေ့ပိုင်းနဲ့ညနေပိုင်းတွေမှာနည်းနည်းထွက်ရှိတဲ့ရေကိုအားလုံးလုပြီးခက်ယူနေရတယ်။စပေးဆောင်တွေကအနည်းရှိရေမြောင်းကထွက်တဲ့ရေကိုတာအဓိကထားအုံပြိုကျနေပြီးနစ်စင်ရေခန်းချောင်းတဲ့နေရာတည်နဲ့မူးမကျခင်အချိန်ထိအဆိုပါမြောင်းကလည်းရေတွေကခန်းချောက်ကုန်တယ်လို့ဒေသခံတွေကပြောပါရယ်ဒီစစ်ဆောင်ပြည်သူတွေနံဖက်ကနေမြေလေးရက်ွက်ချင်းပြောင်းရွှေ့နေချိုင်နိုင်ရင်တရခန်ခရိယာအတင်းတော်ရီနဲ့အပီပီဆိုင်ရာချက်ချင်းဒီကော်မတီ ICRC ကကိုညီဆောင်ရွက်ပေးမှာဖြစ်တယ်လို့စစ်ဆောင်အမျိုးသမီးတယောက်ကဆက်ပြောပါတယ်အဲဒီမှာကအနစ်အစနစ်ကျော်နေလာပြီဆိုတော့ကျမတို့အခုစောက်ထားတဲ့ရှေတာတွေကမခိုင်တော့ဘူးအဲဆိုရင်ကျမတို့ကဒီအတင်းတော်နေရမို့လို့ကျမတို့ကပြောင်းရွှေ့ရချင်းဖြစ်တယ်ပေါ့နံပါတ်ကစစ်ဆောင်စခန်းရှိအိမ်ထောင်စုမိသားစု62စုကလူဦးရေ300ကျော်အတွက်တအိမ်ထောင်စုကိုပေ40 60ပတ်လီစီမြေအကွက်ရိုက်ခွဲဝေပေးပြီး ICRC ကလုံချင်းအိမ်ဆောက်လုပ်ပေးဖို့အခုမေလ3ပိုင်းကစတင်ပြီးဆောက်လုပ်နေကြပြီဖြစ်ပါတယ်2012ခုနှစ်ကစလို့စီစုနှစ်တစုကျော်အကြာနေရဆုံခွာကနံပါတ်က KBC စစ်ဆောင်စခန်းကစစ်ဆောင်တွေတော့ရှမ်းပြည်မြောက်ပိုင်းနမ်ဆုံကျေးရွာဒင်ဂရီကျေးရွာနဲ့လွေငုံကျေးရွာကပြည်သူတွေဖြစ်ကြပါတယ်